Hello, Master Myanmar Pritat Oye. ဒီနေ့မှာတော့ကို့နာမှာရှိတဲ့တငယ်ချင်းကောင်းတွေကိုသမုတ်ထားတဲ့အကြောင်းရင်းလေးတွေကိုပြပြပေးသွားမှာပဲဖြစ်ပါတယ်နော်လူမှုပတ်ဝန်းကျင်တိုင်းဝမ်မှာကျန်နေကြသူတွေဖြစ်တဲ့လျောက်မိတ်ဆွေပေါင်းသင်းတငယ်ချင်းဆိုတာရှိကြသမျှပါပဲကို့နာမှာရှိတဲ့တငယ်ချင်းတိုင်းကကို့ကြိုးလိုလာတဲ့မိတ်ဆွေစုတွေဖြစ်နေဖို့ကတော့မသိကြပါဘူးနော်ကို့ရှေ့မှာအရန်ခင်ပြပြီးနောက်ွယ်ကြအတင်းတုပ်မကောင်းပြောမနာလိုစိတ်ဖြစ်နေတဲ့သူတွေများကြီးပါဒီလိုတွေ့အောင်နေကြတဲ့မှာတငယ်ချင်းကောင်းရှိခြင်းကတကယ်ကိုကောင်းမွန်တဲ့ဆုလက်တစ်ခုပါပဲ။ဒါကြောင့်ကို့အနာမှာရှိတဲ့တငယ်ချင်းကောင်းတွေကိုတမိုးထားပါ။ဝန်းကျင်လာတဲ့အခါကိုခံစားရတွေကိုလွတ်လွတ်လပ်လပ်နဲ့ယုံကြည်စွာဖွံ့ဖြိုးလို့ရတယ်၊တိုင်ပင်လို့ရတယ်၊သူတို့စီကအပင်းနဲ့သိမ့်မှုတွေကတင့်ကိုအပြန့်ဖြစ်လာစေမှာပါ။ဒီလိုအနားမှာစစ်မှန်တဲ့တငယ်ချင်းကောင်းတွေရှိရအကြောင်းတယောက်တည်းထိကျန်မှုကိုလည်းမခံစားရတော့ပါဘူး။သင်မကောင်းတာရှိရင်မှားနေတာတွေရှိရင်လည်းသူတို့ကအမုန်းခံပြီးသင်ကောင်းဖို့အတွက်ပြောတတ်ကြတယ်။လမ်းပြပေးတတ်ကြတယ်။သင်လိုတဲ့အချိန်မှာလည်းကူညီပေးဖို့အစဉ်သင့်ရှိတတ်ကြပါတယ်။အတွေ့အကြုံတွေများတဲ့အချိန်ဒီလိုတငယ်ချင်းကောင်းတွေရှိတာသင်အတွက်အရန်ခံကောင်းပါတယ်။သွားကျင်တဲ့နေရာတွေကိုတူတူသွားပြီးလှုပ်ရှင်တာတွေကိုလည်းတူတူလုပ်လို့ရမယ်။ပြောစရာရှိရင်တူတူပြောပြီးဝမ်းနဲ့စရာရှိရင်လည်းမျှဝေခံစားပေးမဲ့တငယ်ချင်းတွေရှိရကြောင်းဒီစားမရှိလို့အစ်မထိကျင်ရတာမျိုးအားငယ်ရမျိုးတွေလည်းမရှိတော့ပါဘူးနော်ဒါကြောင့်အစ်နာမှာရှိတဲ့တငယ်ချင်းကောင်းတွေကိုတမိုးထားကြောင်းသူတို့ကိုဒီဗီဒီယိုလေးရဲ့ comment box မှာ mention ခေါ်ရင်းပြသလိုက်ပါနော်